ဖြစ်ပေါ်နေတဲ့စိတ်နဲ့ဖြစ်ပေါ်နေတဲ့အခြေအနေနဲ့အဲ့ဒါကဆက်ဆက်ပတ်သက်အခုလိုဖြစ်နေတာကိုယ့်ရဲ့စိတ်ကြောင့်အခုဖြစ်နေတဲ့စိတ်ကအခုဖြစ်နေတဲ့အခြေအနေကိုအဓိကအဖြစ်ဖန်တီးထားတာဦးဇင်းတို့အသုံးပြုနေတဲ့စိတ်မှာအလေးအကျင့်တွေရှိတယ်အစွဲတွေရှိတယ်အဲ့ဒီအစွဲတွေကကောင်းတဲ့အကျိုးပေးမကောင်းတဲ့အကျိုးပေးတွေကိုဖြစ်စေတာအဓိကကြတာကတော့ဦးဇင်းတို့အသုံးပြုနေတဲ့စိတ်နဲ့ပတ်သက်နေတဲ့အလေးအကျင့်တွေအဲ့တော့ဒီအခြေအနေကိုပြောင်းကျင်တယ်ဆိုစိတ်နဲ့ပတ်သက်နေတဲ့အလေးအကျင့်တွေဆန့်လွှတ်ရမယ်စိတ်မှာအလေးအကျင့်တွေကအများကြီးရှိတယ်စိတ်နဲ့ပတ်သက်တဲ့အခုဖြစ်နေတဲ့အလေးအကျင့်တွေကဖြစ်ပေါ်နေတဲ့အခြေအနေအဓိကဖန်တီးတဲ့တရားကံအဲ့တော့တရားလုပ်တယ်ဆိုတာကစိတ်နဲ့ပတ်သက်နေတဲ့အလေးအကျင့်တွေကိုဆန့်လွှတ်ရမယ်ဒီအလေးအကျင့်တွေကိုမဆန့်နိုင်ဒီလိုပဲစိတ်ကဒီမကြမ်းမာတာကြီးကိုအဓိကထားနေမယ်အစွဲကြီးနေမယ်ဆိုရင်မကောင်းမှုမှာမွေ့လျော်နေတာဆိုတော့ဒါမကောင်းတဲ့အကျိုးပေးတွေအားလည်းဆက်ပြီးတော့မှလာနေမှာပဲအဲစိတ်ရဲ့ဒီအစွဲကိုဖြုတ်ရမယ်ဒီလိုအခြေအနေစွဲဒီအချိန်စွဲဒီနေရာစွဲဒီလိုဖြစ်နေတာကြီးကိုအဓိကထားနေတာကိုဆွတ်လွတ်ရမယ်အဓိကကြတာကပစ္စုပ္ပန်ဖြစ်ပေါ်နေတဲ့အလေးအကျင့်ပေါ့စိတ်နဲ့ပတ်သက်တဲ့အလေးအကျင့်စိတ်ထဲမှာဆွဲနေတဲ့အတိုင်းဖြစ်တာစိတ်ကမကောင်းမှုမှမွေ့လျော်နေလို့မကောင်းတဲ့အကျိုးပေးတွေဖြစ်တာမကောင်းတဲ့စိတ်တွေဖြစ်နေတာမကောင်းတဲ့လုပ်ရက်တွေလုပ်တယ်မကောင်းတဲ့အတွေ့အကြုံတွေတွေ့ကြုံရမယ်ကောင်းတဲ့စိတ်ဖြစ်နေဆိုကောင်းတဲ့လုပ်ရက်လုပ်တယ်ကောင်းတဲ့အတွေ့အကြုံတွေကောင်းတဲ့အကျိုးပေးတွေကြုံတွေ့ရမယ်စိတ်ကူတယ်ဆိုတာကြတော့ယောဂါကိုလက်ခံပြီးတော့မှကူတာပဲစိတ်ကအဓိကမကြအောင်စိတ်ကဘာစိတ်ပဲဖြစ်နေဖြစ်နေစိတ်ကိုဂရုမစိုက်ဘူးယောဂါကိုပဲဂရုစိုက်တယ်အဲ့ဒါကြတော့အကျိုးတတ်တာအကြောင်းတတ်တာမဟုတ်ဒီဖြစ်ပေါ်နေတဲ့အခြေအနေကအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားမကောင်းတဲ့အကြောင်းတရားကြောင့်မကောင်းတဲ့အကျိုးတရားဖြစ်တာ။ကောင်းတဲ့အကြောင်းတရားကြောင့်ကောင်းတဲ့အကျိုးတရားဖြစ်တာ။အဲ့တော့အကြောင်းတရားကိုပြောင်းလိုက်ရင်အကျိုးတရားပြောင်းသွားတယ်။အဲ့တော့အကြောင်းမပြောင်းမင်းနဲ့အကျိုးကလည်းဒါပြောင်းလဲသွားမှာတော့မဟုတ်ဘူး။ယောဂါကိုလက်ခံပြီးကိုယ်ဒီယောဂါပြောင်းရှင်ပြောင်းသွားမယ်။တခြားယောဂါပေါ်လာမယ်။ကျမ်းမာရေးပြဿနာပြည်လဲခြင်းပြည်လဲသွားမယ်တခြားပြဿနာတွေပေါ်လာအောင်ပါပဲမကောင်းတဲ့စိတ်တွေဖြစ်နေမကောင်းတဲ့အကျိုးပေးရကျမ်းမာရေးပဲဖြစ်စီးပွားရေးပဲဖြစ်ဖြစ်လူမှုရေးပဲဖြစ်ဖြစ်ဒါတစ်ခုမဟုတ်တစ်ခုမကောင်းတဲ့အကျိုးပေးတွေတော့ဖြစ်နေမှာပဲအဲတော့လောကီထုံတန်းစင်လာအတိုင်းယောဂါကိုလက်ခံပြီးတော့မှကုမယ်ပြဿနာကိုလက်ခံပြီးရှင်းမယ်ဆိုရင်ရှင်းလို့မဆုံးဘူးအဆင်မပြေမှုတစ်ခုခုကတော့ရှိနေမှာပဲလိုအပ်ချက်တခုမို့တခုကတော့ရှိနေမှာပဲမပြည့်စုံဘူးတခုမို့တခုကတော့ရှိနေမှာပဲအဲ့တော့လူတွေရဲ့ထုံနှင်းစင်လာတော့ဒါငယ်စဉ်ကစပြီးတော့မှတည်တဲ့အထိကဒီတတ်မှတ်ချက်တွေကိုပဲအဓိကထားနေတာပဲဘဒူဘဝဘင်းမြာဘဲချိန်ခါဘာဖြစ်တယ်ညာဖြစ်တယ်ဘာလုပ်တယ်ညာလုပ်တယ်ဒီတတ်မှတ်ချက်တွေကိုပဲအဓိကထားနေတယ်စိတ်ရဲ့အလေးအကျင့်တွေကိုစိတ်နဲ့ပတ်သက်နေတဲ့အစွဲတွေကိုဂရုစိုက်ရအောင်မှမသိဘူးဒီတမတ်ချက်တွေကိုအဓိကထားနေတာကတမတ်ချက်ဆိုတာကအမျိုးမျိုးပြောင်းလဲနိုင်တယ်ဥစ္စာပစ္စည်းတွေကအချိန်မြေတမျိုးဥစ္စာဖြစ်သွားနိုင်တယ်ဂျမားရအချိန်မြေဖောက်ပြန်နိုင်တယ်ရှင်တန်ကျင်အချိန်မြေသေးသွားနိုင်တယ်မိစေစွာလည်းဒါရန်သူဖြစ်သွားနိုင်တယ်တမတ်ချက်ဆိုတာဧတမချက်မှာစိတ်ချရတယ်ဆိုတာမရှိဘူး။မစိတ်မချရတဲ့တမချက်တွေကိုအဓိကထားတဲ့အကျင့်ကြောင့်မို့လို့အဲ့ဒီအကျင့်ကစိတ်နဲ့ပတ်သက်တဲ့အလေးအကျင့်အဲ့ဒါကြောင့်ဘယ်ဘဝမှမပြည့်စုံဘူး။လူဉ္စနာကအခုမို့တခုရှိနေတာပဲ။ဟွာရရင်ဒီရလိုမယ်ဒီရရရင်ဟွာလိုမယ်
ဟွာလုတ်ပြီးရင်ဒီဟာလုတ်ချင်မယ်ဒီဟာလုတ်ပြီးရင်ဟွာလုတ်ချင်မယ်ဟိုသွားပြီးရင်ဒီသွားချင်မယ်ဒီတတ်မှတ်ချက်တွေဟိုအဓိကထားနေတဲ့အတွက်စိတ်မှာလူရင်ဆန္ဒတွေဖြစ်နေတော့စိတ်ကကျဉ်းနှမှုအပြည့်အဝမရတော့မပြည့်စုံတဲ့အခါကျတော့ဘဝကလည်းစိတ်ကမပြည့်စုံတဲ့စိတ်ကမပြည့်စုံတဲ့ဘဝပဲဖန်တီးတာပဲမကောင်းတဲ့စိတ်တွေကမကောင်းတဲ့ဘဝကိုပဲဖန်တီးတယ်ကောင်းတဲ့စိတ်ကလည်းကောင်းတဲ့ဘဝကိုပဲဖန်တီးတယ်ဒါပေမဲ့ဦးဇင်းတို့အသုံးပြုနေတဲ့ကောင်းတဲ့စိတ်မကောင်းတဲ့စိတ်ဆိုတာကအစဖန်တီးထားတဲ့မွေးမြူထားတဲ့စိတ်ကောင်းလေးဖန်တီးထားတဲ့မေတ္တာစိတ်တိခဏတဲ့စိတ်အဲ့တော့လုံယူထားတဲ့စိတ်တွေအဲ့တော့မလုံနိုင်တော့ရင်မဖန်တီးနိုင်တော့ရင်ပျက်စီးရမယ်အကိုနားလေတဲ့ကောင်းတဲ့စိတ်မှလမ်းဆုံးနေရမှာလည်းမဟုတ်ဘူးတရားလို့ကစိတ်ရဲ့အလေးအကျင့်တွေကိုဆန့်လွတ်ရမယ်ဘယ်စိတ်မဆိုတော့တတ္တဝါတွေတုံးဆွဲနေတဲ့စိတ်တိုင်းဘယ်စိတ်မဆိုအလေးအကျင့်တွေရှိရဲ့တရားထုတ်တဲ့ဆိုတာကအဲ့ဒီစိတ်ရဲ့တတ်မှတ်ထားတဲ့အမှန်တရားတွေကိုအဓိကထားနေတဲ့အလေးအကျုံဆွံ့ရမယ်တချို့ကတချို့စိတ်ကပညာကိုအဓိကထားတယ်တချို့စိတ်ကပဋ္ဌာန်းအဓိကထားတယ်တချို့စိတ်ကထင်မှားကြောက်မှုတွေအဓိကထားတယ်တတ်မှတ်ချက်တွေကိုအဓိကထားနေတာချင်းတော့အတူတူပဲတတ်မှတ်ချက်တွေကအမျိုးမျိုးပဲစိတ်ကလည်းအဲ့ဒီအမျိုးမျိုးတော့တတ်မှတ်ချက်တွေကတစ်ခုခုတော့အဓိကထားနေတာပဲတရားထုတ်တယ်ဆိုတာကအဲ့ဒီစိတ်ရဲ့လေ့ကျင့်ကိုဆောင်အောင်။အဲ့တော့အစမပြေမှုတွေအနည်းနဲ့အများစုလို့ရှိနေတာမပြည့်စုံမှုတွေရှိနေတာအဓိကအကြောင်းတရားကဥစဉ်တော့အသုံးပြုနေတဲ့စိတ်ရဲ့အလေးအကျင့်တွေကြောင့်မဟုတ်ဘူး။စိတ်နဲ့ပတ်သက်နေတဲ့အစွဲတွေကြောင့်တမချက်တွေကိုအဓိကထားနေမှုကြောင့်တရားကိုတယ်ဆိုတာကဥစဉ်တော့စိတ်နဲ့ပတ်သက်ပြီးတော့မှဖြစ်ပေါ်နေတဲ့အဓိကထားမှုကိုစွန့်အောင်ဦးဇင်းတော်အသုံးပြုနေတဲ့စိတ်မှာတတ်မှတ်ချက်တစ်ခုမဟုတ်တစ်ခုကိုအဓိကထားတဲ့အလေးအကျင့်ရှိတယ်ဘဝကိုကိုယ်ကိုယ်ကိုဒါမှမဟုတ်သူများကိုအာကိုတာကိုယ့်ကိုယ်ကိုအဓိကထားတာသူများကိုအဓိကထားတာစေပညာကိုအဓိကထားတာဒါလေ့ကျင့်ခန်းလုပ်တဲ့ဆရာလေ့ကျင့်ခန်းကိုအဓိကထားတာဒါတွေကတတ်မှတ်ချက်တွေပဲစိတ်မှာအဲ့ဒီအမျိုးမျိုးသောတမတ်ချက်တွေကတစ်ခုမဟုတ်တစ်ခုအဓိကထားတဲ့အကျင့်ရှိတယ်။တရားကိုရတဲ့ဆိုတာကအဲ့ဒီစိတ်ရဲ့ဖြစ်ပေါ်နေတဲ့အလေးအကျင့်တွေကိုစွန့်ရတယ်။တရားအလုတ်ကြတော့ကိုယ်မှာဖြစ်နေတဲ့စိတ်နဲ့ပဲအလုတ်လုပ်ရတာ။တကယ်တရားအလုတ်အစ်စ်ကြတော့တခြားတွေမလုပ်ဘူး။စိတ်မှာရှိနေတဲ့အာယုန်တွေကိုအမျိုးမျိုးသောအာယုန်တွေကဆွဲနေတဲ့အာယုန်တွေကိုအဓိကထားတဲ့အကျင့်ရှိတဲ့အဲ့ဒီအကျင့်ကိုဆောင်အခုလိုမကြမ်းမာဘူးဆိုရင်လည်းဒါဒီမကြမ်းမာတာကြီးကိုမကောင်းလဲငါကောင်းလဲငါဆိုပြီးတော့မှစိတ်ကအဓိကထားနေတာပဲအဲ့ဒီအလေးအကျင့်ကိုဆောင်အောင်ယောဂဆွဲကိုဖြစ်ပါမယ်ဘလောက်ကြာနေဆိုတဲ့အချိန်ဆွဲဘယ်ရောက်နေရဆိုတဲ့နေရာဆွဲဒီနေရာကိုအဓိကထားမှုတွေဒါတွေကဖြစ်နေမှာပဲတဏှာမဟုတ်တဏှာကိုတစ်ချိန်မဟုတ်တစ်ချိန်ကိုပြစ်ထုတ်ပါမယ်ဖြစ်ရအတိတ်ပဲဖြစ်ရအနာဂတ်ပဲဖြစ်ရတစ်ချိန်ချိန်တော့အတိထားမိနေမှာပဲအဲ့ဒီအလေးအကျင့်ကိုဆောင်ရမယ်အခုဖြစ်နေတဲ့ကျမ်းမာရေးအခြေအနေပဲဖြစ်ရအတိတ်ကအခြေအနေပဲဖြစ်ရနောက်ဘာဖြစ်မယ်ညာဖြစ်မယ်ဆိုပြီးအနာဂတ်အခြေအနေပဲဖြစ်ဖြစ်အဓိကထားမှုကဖြစ်နေမှာပဲတရားထုတ်တယ်ဆိုတာကအဲ့ဒီစိတ်ရဲ့အလေးအကျင့်ကိုဆောင်ရမယ်အဲ့ဒီအလေးအကျင့်ကြောင့်မလို့ဖြစ်နေတဲ့အခြေအနေပဲ။ဒါကြတာကပစ္စုပန်စိတ်နဲ့ပတ်သက်နေတဲ့အလေးအကျင့်ကအခုလို့ဖြစ်နေရတဲ့အခြေအနေကိုဖန်တီးထား။တရားခံစိတ်ကဦးဇင်းတို့အသုံးပြုနေတဲ့စိတ်နဲ့ပတ်သက်နေတဲ့အလေးအကျင့်အဲ့ဒီအလေးအကျင့်ကိုစွန့်မယ်စိတ်ကိုစွန့်တာမဟုတ်ဘူး။စိတ်မှာဆွဲနေတဲ့အဆွဲကိုဖြုတ်အောင်ကျမ်းမာမှာကျမ်းမာအဓိကထားနေတယ်ဘာယောဂညာယောဂဆိုတော့အဓိကထားတယ်တရားရှင်တော်အဓိကထားမယ်ဘလောက်ကြာတာ
ကြာဆိုတဲ့အချိန်ကာလကိုအဓိကထားမယ်။အစိမ့်ညာစိမ့်ုံဆိုတဲ့အိမ်မဲစိမ့်ုံမဲဆိုတဲ့နေရာဒေသကိုအဓိကထားမယ်။အဲ့ဒီအလေးအကျင့်တွေကအခုလိုအချိန်တွေကိုဖန်ပြီးတာ။တရားကိုရဆိုရင်ကျတော့အဲ့ဒီအလေးအကျင့်ကိုဘုရားတရားတန်ခါအကူကြီးနဲ့ကြိုးစားပြီးတော့မှဆွံ့အကြောင်းတရားကိုပြောင်းလိုက်တာဒါတွေဆွဲနေလို့ဒီလိုဖြစ်တာဒီဆွဲကိုဖြုတ်နိုင်ဒီလိုအခြေအနေကနေလွတ်မြောက်မယ်ဒါပေချာတဲ့အကြောင်းတရားပေါ့အကြောင်းကြောင့်ဖြစ်တဲ့အကျိုးတရားပဲအကြောင်းရှိလို့အကျိုးရှိတာပဲအကြောင်းကင်းပြီးဖြစ်တဲ့အကျိုးတရားလည်းမရှိဘူးကောင်းကောင်းဆူဆူဖြစ်နေတာတွေကအကြောင်းတရားရှိအဲ့တော့အကြောင်းမတက်ပဲနဲ့စားခြင်းလိုစားမယ်နေခြင်းလိုနေမယ်လှုပ်ရှင်အောင်လှုပ်မယ်ဒီလိုလှုပ်ပြီးတော့မှဖြစ်ပေါ်လာတဲ့ယောဂါတွေကိုကုမယ်ဆိုရင်ဒီယောဂါကုလိုက်ဟောဂါပေါ်လိုက်အယောဂါဆိုရင်လည်းဒါတစ်ခုပြီးမှတစ်ခုဖြစ်တာမျိုးမဟုတ်ဘူးသွားနေသူအုံလေး၅ခုလောက်ဖြစ်နေမယ်ထင်ရှားတဲ့ယောဂါဝင်လူတွေကသိတာပဲအဲ့ဒီထင်ရှားတာကုလိုက်ရင်တော့မထင်ရှားတဲ့ဥစ္စာထင်ရှားလာမယ်။ပို့ပြီးတော့မှစုညာတဲ့အတန်ကတခြားအတန်တွေကိုဖုံးကွယ်ထားလို့ပေါ့။အဲ့စုညာတဲ့အတန်ရက်သွားရင်အဲ့တိတ်ပြီးတော့မှမစုတဲ့အတန်ကထင်ရှားလာမယ်။ယောဂါဆိုရင်လက်ခံပြီးတော့မှကုမယ်ဆိုရင်ဒါအကြောင်းတတ်တာမဟုတ်တဲ့အတွက်ဖြည့်ရှင်းလို့မဆုံးဘူး။အဓိကမကောင်းတဲ့အကျိုးပေးဆိုတာမကောင်းတဲ့အကြောင်းတရားကြောင့်မကောင်းမှုဆိုတာလည်းဒါတမထားတဲ့လောကီအလုပ်တွေဒါတွေအဓိကထားနေတာမကောင်းတဲ့အကြောင်းတရားပဲသုံးနာကိစ္စမရှိလောကီရုပ်သုံးနာကိစ္စမရှိရှုံးနာနိုင်နာကြီးတာငယ်တာကျမ်းမာတာမကျမ်းမာတာဒီတမချက်တွေကိုအဓိကထားတာတော့မကောင်းတဲ့အကြောင်းတရားပေါ့ဟောတရားအလုပ်ဆိုတာကအဲ့တမချက်တွေကိုအဓိကထားမှုစွန့်ရမယ်သုံးနာကိစ္စမရှိဘဝကိုသုံးတယ်ဘဒီဘဝဆက်တမချက်ကိုအဓိကထားတာတော့စွန့်ရမယ်အချိန်ကိုသုံးတယ်ဘယ်အချိန်ညာအချိန်ဆွဲတမချက်ကိုအဓိကထားမှုစွန့်ရမယ်နေရာသုံးနာကိစ္စမရှိဘယ်နေရာညာနေရာဆိုတဲ့တမချက်ကိုအဓိကထားတာကိုစွန့်ရမယ်တမချက်တွေကိုအဓိကထားနေလို့ဖြစ်နေရတဲ့အကျိုးတရားစိတ်ကအဓိကကြာအဲစိတ်မှာစိတ်နဲ့ပတ်သက်တဲ့အလေးအကျင့်တွေကဖြစ်ပေါ်နေတဲ့အခြေအနေကိုဖန်ပြီးတာစိတ်ရဲ့အလေးအကျင့်တွေကအဓိကကြာအဲအလေးအကျင့်တွေကိုစွန့်အောင်အဲ့လိုအကြောင်းတရားကိုပြောင်းလဲနိုင်တယ်ဆိုရင်အကျိုးတရားလည်းပြောင်းလဲလာတယ်ထုံနှန်းစင်လာတော့အကျိုးတရားကိုပဲအဓိကထားတယ်ဘာဖြစ်တယ်ညာဖြစ်တယ်ဒါအကျိုးကိုအဓိကထားတာလေချင်းပဲနေရဘဒုဘဲဝါကျမ်းမာတယ်မကျမ်းမာဘူးဆင်းရဲတယ်ချမ်းသာတယ်ဒီအကျိုးတရားကိုပဲအဓိကထားတာအဲ့ဒီအလေးအကျင့်ကိုစွန့်အောင်ပါဒီတတ်မှတ်ချက်တွေကိုအဓိကထားနေလို့မကောင်းတဲ့စိတ်တွေဖြစ်ရတယ်မကောင်းတဲ့မပြည့်စုံတဲ့အကျိုးပေးတွေကိုတွေ့ကြုံရတယ်အဲ့တော့ဖြစ်ပေါ်နေတဲ့အဓိကထားမှုစိတ်နဲ့ပတ်သက်ပြီးတော့မှဖြစ်ပေါ်နေတဲ့အဓိကထားမှုစံလောမယ်အလုလောမှာကကိုယ်စိတ်နဲ့ပဲတခြားကြီးမပါတော့ကိုယ်စိတ်ကိုကိုယ်ဆုံးမရတယ်ဆိုတဲ့သဘောမျိုးပဲစိတ်ကဝါယုံညွန့်လိုက်ဒီအောင်ညွန့်လိုက်ဟုတ်ဘူးဒီဘူးပူတယ်ဆိုရင်ဒါဥဇရာအာယုံတွေကိုစိတ်ကပေါင်းနေတာတရားလုကအဲ့ဒီအလေးအကျင့်ကိုစွန့်ရမယ်အစွဲဖြုတ်ရမယ်သူများကိုလူတယောက်အနေနဲ့ဒါသူများကိုစိတ်ဝင်စားနေတယ်ဆိုရင်ဒါဟိုကိုကိုကိုအဓိကမထားပြတော့အဲ့တော့စိတ်ကလည်းဒါဒီကိုခန္ဓာကြီးကိုအဓိကထားနေမယ်ဆိုရင်ဒါစိတ်ကိုအဓိကမထားပြတော့စိတ်နဲ့ပတ်သက်ပြီးတော့မှဖြစ်ပေါ်နေတဲ့အလေးအကျင့်တွေကိုစွန့်လွတ်လို့ရတယ်အဲ့ဒီလိုစိတ်ရဲ့ဟိုကျင့်ဒီကျင့်အကျင့်တွေဒ
ာတွေကိုစွန့်လွတ်နိုင်မှုလားအဓိကထားမယ်ဆိုရင်ဒါဒီလိုဖြစ်ပေါ်နေတဲ့အခြေအနေအစွဲယောဂအစွဲတွေနေရာအစွဲတွေအဲ့ဒါတွေကညှော်နေသွားလိမ့်မယ်အခုကစိတ်ရဲ့လေ့ကျင့်တွေကိုအဓိကမထားတတ်လို့စိတ်ရဲ့အပြင်ဘက်ကအာယုန်တွေကိုချိန်ကာလတွေနေရာဒေသတွေအခြေအနေတွေကိုဒါတွေကိုပဲအဓိကထားနေတာဒီမကောင်းတာကြီးအဓိကထားတဲ့အတွက်မကောင်းတဲ့စိတ်ဖြစ်မကောင်းတဲ့စိတ်ဖြစ်တဲ့အတွက်မကောင်းတာကြီးမကောင်းတဲ့အကျိုးပေးတစ်ဖြစ်မကောင်းစွဲကြောင့်မကောင်းကျိုးဖြစ်တယ်ငါစိတ်ကုတယ်ဆိုတာကျတော့ဒီမကောင်းတာကြီးကိုပယ်ဖို့ယောဂါကိုရှိလုပ်ပြီးတော့မှပယ်ဖို့ကြိုးစားတာအဲ့လိုကြိုးစားနေတာကရန်သူကိုအပြည့်ရှင်းတယ်လို့ပဲမကောင်းတာကြီးကိုတကယ်မကောင်းဘူးဆိုပြီးတော့မှဖယ်ရှားဖို့ကြိုးစားနေတာကလောဘဒေါသမောဟပဲအာဟုဇာနမာရီတို့တတ်မှတ်ထားတဲ့အရှုံးနိုင်အောင်ဒါတကယ်ရှုံးတယ်တကယ်နိုင်တယ်ဆိုပြီးတော့မှမနိုင်နိုင်အောင်ကြိုးစားတာဒါလောဘဒေါသမောဟတွေနဲ့လုပ်နေတဲ့လုပ်ရက်တကယ်ကြတော့တတ်မှတ်ချက်ပဲကောင်းကောင်းဆူဆူမမမမဒီတာပဲဖြစ်ရှင်တာပဲဖြစ်ဖြစ်ကျမ်းမာတာပဲဖြစ်မကျမ်းမာတာပဲဖြစ်ဒါတွေကတတ်မှတ်ချက်တွေပဲတတ်မှတ်ချက်ဆိုတာကတွေ့ကြုံပဲတွေ့ကြုံရမှာတွေ့ကြုံကြတတ်တက်ပဲဖြစ်တယ်အတုံးချစရာတတ်တက်ပဲဖြစ်တယ်ဘာလို့ညာလို့ဆိုတဲ့အကြောင်းတရားတွေကလည်းပြုလုပ်စရာတတ်တက်ပဲဖြစ်တယ်ပြရမှာလည်းမဟုတ်ဘူးတွေ့ရမှာလည်းမဟုတ်ဘူးတကယ်ကောင်းတယ်တကယ်မကောင်းဘူးဆိုရင်တွေ့တာပဲတကယ်မားတယ်တကယ်မှန်တယ်ဆိုရင်တွေ့တာပဲတကယ်ရှင်တယ်တကယ်သိတယ်ဆိုရင်ဒါသမထတဲ့ရှင်တန်ခြင်းကိုသိခြင်းတရားကိုတွေ့တာပဲကျမ်းမာတယ်မကျမ်းမာဘူးဆိုပြီးတော့မှကျမ်းမာတာမကျမ်းမာတာကိုအဓိကထားမယ်ဆိုရင်ဒါတွေ့တာပဲတရားလုတ်ကအဲ့ဒီသတ်မှတ်ထားတဲ့အမှန်တရားကိုပယ်လဲမပယ်တွေ့လဲမတွေ့ပဲနဲ့အတုံးချအောင်တက်တက်တွေ့ကြုံတက်တက်မှန်မှန်ကန်ကန်သုံးတက်ဖို့ကြိုးစားမယ်မကောင်းတာလည်းရှိမှာပဲကောင်းတာလည်းရှိမှာပဲဒီကောင်းတာမကောင်းတာတွေကတွေ့ကြုံတက်တက်တွေ့ကြုံမှာမှာကောင်းတယ်မကောင်းဘူးဆိုပြီးတော့မှဆွဲလန်းနေရမှာမဟုတ်ဘူးကျမ်းမာတာမကျမ်းမာတာကလည်းတွေ့ကြုံမှုတက်တက်ကျမ်းမာတယ်မကျမ်းမာဘူးဆိုပြီးတော့မှကျမ်းမာတာမကျမ်းမာတာယူဆွဲနေရမှာမဟုတ်ဘူးဘဝဆိုတာအတုံးချဖို့တက်တက်ငါဘဝသူများဘဝဆိုပြီးဆွဲလန်းနေရမှာမဟုတ်ဘူးတုံးမဲ့တုံးရမယ်တွေ့ကြုံမဲ့တွေ့ကြုံရမယ်အကြောင်းတရားတွေကလောကီလောကတရားနဲ့ဒါပြုလုပ်ဖို့တက်တက်ပဲပါလုံညာလို့ဆိုပြီးတော့မှမဆုတ်ကြင်ရဘူးသူကမပယ်ရဘူးတွေ့လဲမတွေ့ရဘူးအဲ့ဒီလိုမျိုးသုံးမဲ့သုံးရမှာတွေ့ကြုံမဲ့တွေ့ကြုံမှာပြုလုပ်ပဲပြုလုပ်ရမှာ哦သုံးပြုကမတက်တွေ့ကြုံကမတက်ပြုလုပ်ကမတက်မှန်မှန်ကန်ကန်သုံးတက်စီဖို့အတွက်သမတ်ချက်တွေကိုအဓိကထားနေတဲ့အလေးချင်းကိုစွန့်ရမယ်အဲ့ဒီလေးချင်းကစိတ်နဲ့ပတ်သက်တယ်သမချက်တွေကိုအဓိကထားမယ်ဆိုရင်ဒီသမချက်ကိုထဲခြင်းပဲမယ်တွဲခြင်းတွဲမယ်တော့ကောင်းတာကိုဆိုးတာရောအကောင်းဆိုးတွေအမှန်အမှန်တွေကျမ်းမာတာမကျမ်းမာတာတွေရှင်တန်ကြီးတွေဒီခြင်းတရားတွေဒါတွေကတော့ရှိနေမှာပဲဒါတွေကိုမပယ်ရဘူးတွဲလည်းမတွဲရဘူးအဲ့အပယ်လွတ်အတွယ်လွတ်စေဖို့အတွက်သမချက်တွေကိုအဓိကထားတာကိုစွန့်ရမယ်စိတ်မှာသမချက်တွေကိုအဓိကထားတဲ့အလေးအကျင့်အရှိတယ်ဘယ်စိတ်မစိုးလူတွေရဲ့စိတ်ပဲဖြစ်တိရစ္ဆာန်တွေရဲ့စိတ်ပဲဖြစ်ဖြစ်သမထားတဲ့စားစရာတွေသမထားတဲ့ဉာဏ်ယူမိတ်ဆွေတွေသမထားတဲ့နေရာတွေသမထားတဲ့အချိန်တွေသမထားတဲ့အလုပ်တွေဒါတွေကိုအဓိကထားတဲ့အကျင့်ရှိတယ်တရားလုပ်ကအဲ့ဒီအလေးအကျင့်ကိုစွန့်ရမှာအဲ့ဒါအကြောင်းတက်တာ
ဲ့အလေးချင်းကြောင့်မို့လို့တမတ်ချက်တွေကိုမှန်မှန်ကန်ကန်မသုံးမဲနဲ့ပယ်လိုက်တွယ်လိုက်နဲ့တလွဲသုံးနေလို့အသုံးမနေလို့ဖြစ်နေရတဲ့ပြဿနာဘဝကိုသုံးမမယ်ဆိုရင်လားဘဝကိုပယ်လဲမပယ်တွယ်လဲမတွယ်ပဲနဲ့သုံးချောင်းတက်တက်မှန်မှန်ကန်ကန်မသုံးတတ်ဘူးဆိုရင်ပယ်လိုက်တွယ်လိုက်နဲ့တလွဲသုံးမယ်အတလဲသုံးလိုက်တာနေပြဒနာတက်တာပဲဘဝတိပဲရှာမြင်ရတာဒီဘဝကိုဗာမဉ္ဇဏ်မှမသိတာဒီအဲ့တော့ဥစ္စံတော့အသုံးပြုနေတဲ့စိတ်နဲ့ပတ်သက်တဲ့အလေးအကျင့်ကိုဆွံ့ရမယ်ဒါဒီကျမ်းမာရဲ့ပြဒနာမှမဟုတ်ဘူးပြဒနာဘောင်းစုံကိုရှင်းနေကြည့်ပါပဲအရင်းအမြစ်ကိုဖျက်ချလိုက်ရင်ဒါဖြစ်ပေါ်နေတဲ့မပြည့်စုံတဲ့အကျိုးတရားတွေအစိမ့်မပြေမှုတွေရပ်တန့်သွားလိမ့်မယ်အကြောင်းတတ်နေတော့အကျိုးတတ်မယ်ဆိုရင်တော့မဆုံးဘူးအဲဒါကြောင့်အချိန်ကာလတွေနေရာဒေသတွေခြေနေတွေမြို့မြို့တော့ဘဝတွေကိုအဓိကထားနေတဲ့စိတ်နဲ့ပတ်သက်တဲ့အလေးချင်းကိုစွန့်ရမယ်ဘဝရဲ့ဖြစ်စဉ်ကတော့ရှိပြီးသားပဲယူမယ်ဦးမယ်နားမယ်သိမယ်ဆိုတဲ့ဒီဖြစ်စဉ်ကရှိပြီးသားပဲအဲ့ဒါကြီးကိုအဓိကထားနေဒီဖြစ်တိုင်းနဲ့ပတ်သက်ပြီးအမျိုးမျိုးဖြစ်နေတိုင်းနဲ့ပတ်သက်ပြီးတော့မှလောဘဒေါသမောဟတွေဖြစ်မယ်ဒီအမျိုးမျိုးဖြစ်ပေါ်နေတဲ့အခြေအနေတွေကိုအဓိကထားမှုကိုစွန့်နိုင်တယ်ဆိုရင်ယူတာဥတာနာတာမနာတာသိတာမသိတာဒါတွေကတွေ့ကြုံစရာအသုံးချစရာတက်တက်ပဲဖြစ်သွားတယ်မသုံးတိုင်းရင်ပြဒနာတက်တယ်သုံးတိုင်းရင်ပြဒနာမဟုတ်ဘူးဘဝရဲ့သဘောတရားဒီလိုပဲပြုခြင်းရတယ်သုံးမှုဥခြင်းရတယ်သုံးမှုနာခြင်းရတယ်သုံးချဖို့သိခြင်းတရားဆိုရင်လည်းအသုံးချဖို့ပဲတွေ့ကြုံမှုပဲဖြစ်ရမှာပဲဖြစ်မှာပဲဒီဖြစ်ပေါ်နေတာတွေကိုအဓိကထားမှာမဟုတ်ဘူးကျမ်းမာတာမကျမ်းမာတာကိုအဓိကထားမှာမဟုတ်အဲ့ဒါတွေ့ကြုံရမှာကျမ်းမာတာလည်းကြုံမယ်မကျမ်းမာတာလည်းကြုံရမှာပဲကျမ်းမာခြင်းကိုလည်းအသုံးမှုတက်တက်ပဲမကျမ်းမာခြင်းကိုလည်းအသုံးချဖို့တက်တက်ပဲသိခြင်းတရားဆိုရင်လည်းတွေ့ကြုံစရာတက်တက်အသုံးချစရာတက်တက်ပဲသိတာမသိတာအဓိကထားမှာမဟုတ်ဘူးတော့ဖြစ်တာကတော့ဖြစ်ရမှာပဲဖြစ်နေတာပဲဖြစ်လို့ရတာတွေပဲဖြစ်နေတာပဲအဲ့ဖြစ်နေတာတွေကတွေ့ကြုံစရာတက်တက်ပဲအသုံးချစရာတက်တက်ပဲဒီဖြစ်နေတာကိုအဓိကထားပြီးတော့မှသုံးတာအသုံးမရင်ဘုရားထုတ်တယ်ဆိုတာကအမှားပြင်ရမှာတငါငါနဲ့သုံးတာအသုံးမရင်ဒုတိယထုံနှင်းစင်လာတော့ဒီတတ်မှတ်ချက်ကိုပဲအဓိကထားမှာပဲကျမ်းမာလားမကျမ်းမာဘူးလားဘာယောဂလဲဘာယောဂဆိုတာတတ်မှတ်ချက်ပဲအသက်ကြီးတာငယ်တာတတ်မှတ်ချက်ပဲတရားလောက်ကအဲ့တတ်မှတ်ချက်တွေကိုအဓိကထားနေတဲ့အလေးချင်းကိုဆွတ်လောက်အောင်လောကထုံနှင်းစင်လာကိုချိုးရတာလောကထုံနှင်းစင်လာလိုက်နာနေမယ်ဆိုရင်တော့မပြည့်စုံမှုအစင်မပြေမှုရာရှိနေမှာပဲဒါဖြစ်ပေါ်နေတဲ့အခြေအနေကိုအဓိကထားနေမှုအစားအဲ့ဒီအဓိကထားတာကိုဆွန့်တတ်ဖို့ကြိုးအဓိကထားနေတာမကောင်းနိုင်ဒီမကောင်းနိုင်ကိုစိတ်ထဲမှာဆွဲနေတယ်မကောင်းတာဆိုတော့ဒီမကောင်းတာပဲအဓိကထားတယ်အဲ့ဒီလေးချင်းကိုစွန့်အောင်အဲ့ဆိုရင်မကောင်းတဲ့စိတ်တွေမဖြစ်တော့ကျမ်းမာရေးကြီးဆိုင်နေတာမကောင်းတဲ့စိတ်ပဲဖြစ်ကျမ်းမာရေးခြေနေကိုယောဂခြေနေကိုအဓိကထားနေမှာဆိုရင်မကောင်းတဲ့စိတ်ပဲဖြစ်မကောင်းတဲ့စိတ်တွေဖြစ်နေမကောင်းတဲ့ကြိုးတရားတွေပဲလာဒါလုံးမယ်ဆိုရင်တော့လုံးလို့ရတယ်ဒီကျင့်လို့ရတာပဲအမှုပညာကိုအဓိကထားတဲ့အကျင့်ကလည်းကျင့်မယ်ဆိုရင်ကျင့်လို့ရတာပဲစာပေကိုအဓိကထားမယ်ဆိုရင်လည်းစိတ်ရလေးကျင့်မယ်လေးကျင့်နေတိုင်းစိတ်ထဲမှာစာမစာဖြစ်လာမယ်ငါပဲသူပဲဆိုတတ်မှတ်ချက်ကိုအဓိကထားနိုင်ရင်ငါမှငါဖြစ်လာတယ်ဒါလေးကျင့်လို့ရတာပဲလေးကျင့်လို့ရတယ်ဆိုရင်ဒါဒီလေးကျင့်ကိုစွန့်လို့လည်းရ
ဒီတမချက်ကိုစိတ်ကဆွဲနေတဲ့အဆွဲကိုဖြုတ်လို့ရစိတ်နဲ့လောက်တာဆိုတော့ဒီအလုတ်ကိုပြန်ပြီးတော့မှဆွန့်လို့ရလက်ခံပြီးတော့မှရှင်းမယ်ဆိုရင်တော့မသေးကြဘူးပတ်ဆံရှာတဲ့အလုတ်ကိုလက်ခံပြီးတော့မှရှာမယ်ဆိုရင်ရမရမသေးကြဘူးအရှုံးနိုင်ဆိုတဲ့တမချက်ကိုလက်ခံပြီးတော့မှရှင်းပြမယ်ဆိုရင်အရှုံးနိုင်ကမသေးကြဘူးယောဂါကိုလက်ခံပြီးတော့မှကုမယ်ဆိုရင်ကြောက်မပြောက်ဆိုတာမသေးကြအောင်လောကီအလုပ်တွေကမသေးကြအောင်အကြောင်းတရားတွေကအမျိုးမျိုးဆိုတော့သေချာပေါက်ပြောလို့ရတာမရှိဒီမသေးချာတာတွေကိုအဓိကထားနေမှုဆက်လွတ်တဲ့အလုပ်ကိုလုပ်မယ်ဆိုရင်တော့အကျိုးတရားတွေပြောင်းလဲသွားမယ်အခြေအနေပြောင်းလဲသွားမယ်ဆိုတာသေချာမသေးချာတဲ့နောက်လိုက်ရင်လည်းမသေးချာမရေရာမှုနဲ့ပဲအချိန်ကုန်ပါပဲမသေးကြတဲ့လမ်းကိုလိုက်ရင်လည်းအမကြီးရမသေးကြမှုတွေကြောက်ွယ်သွားတယ်ခုမှကောင်းမှုကုလို့အားနေတယ်ဆိုရင်ဒါပြဿနာအတက်မခံနိုင်ဘူးပေါ့အပြောဆိုမခံနိုင်ဘူးအထီးကိုင်းမခံနိုင်ဘူးစိတ်ဓာတ်ကသေးသိမ့်နေတယ်ဆိုရင်မရင်ကျက်ဘူးဆိုရင်ဒါအသေးဖွဲလေးတွေကကြီးကျယ်နေတာပဲကောင်းမှုကုလို့အားကြီးမယ်အသိဉာဏ်ရင့်ကျက်မယ်ဆိုရင်အထီးကိုင်းခံနိုင်တယ်အမှားရင်းခံနိုင်တယ်သေးခြင်းတရားတော်မှာဒါကြီးကျယ်အောင်မဟုတ်တော့ကိုယ်စိတ်ကသေးသိမ့်နေအသေးဖွဲလေးတွေအားအဆအဆအရာကကြီးကျယ်နေတာပဲစကားလေးတစ်ခွန်းအဆကြီးကျယ်နေဘာလုပ်တယ်ညာလုပ်တယ်ဆိုတော့လုပ်ရတိုင်းကကြီးကျယ်နေလိမ့်မဖြစ်တယ်ညာဖြစ်တယ်ဆိုတော့ဖြစ်ရတိုင်းကကြီးကျယ်နေကိုယ်စိတ်ကသေးသိမ့်နေလို့ကိုယ်မှာကောင်းမှုကုသိုလ်အားနေလို့တရားလုပ်ကိုလုပ်မယ်ဒါနတိလပါဝနာဆိုတော့ကောင်းမှုကုသိုလ်လုပ်တယ်ကိုကြည်ကျဲကြည့်လို့မယ်ဆိုရင်စိတ်ကကြည်ကျဲလာတယ်ဆိုရင်သိခြင်းတရားတော်မှသာအသေးဖွဲပဲဖြစ်သွားတယ်။အသေးဖွဲကိစ္စလေးညတော့ဘာမှထည့်ပြီးစဉ်းစားနေစရာမလိုဘူး။ဖြစ်ပေါ်နေတဲ့အခြေအနေဒါဘာလို့မဆိုကြုံတွေ့ရတာပဲ။ကိုကကောင်းမှုကုလို့အားနေတယ်ဆိုရင်ပူပန်စရာပဲ။အသေးဖွဲကိစ္စလေးရဆပူပန်စရာဖြစ်မယ်။အဲကြောင့်အားကြီးတဲ့ကောင်းမှုကုလို့ပြည့်လုပ်ထားမှပူစရာမလိုဖြစ်မယ်။စိတ်နဲ့ပတ်သက်တဲ့အလေးချက်တွေကိုအစွဲတွေကိုဖြစ်ပါမယ်ဒီမကောင်းတာကြီးဆွဲနေလို့မကောင်းတဲ့အကျိုးပေးတွေဖြစ်စရာလည်းရှိပါတယ်မကောင်းတဲ့ဆွဲလည်းဖြစ်ရမယ်မကောင်းတဲ့ဆွဲလည်းပို့ပြီးတော့မှဖြစ်ဖို့လိုပါတယ်မကောင်းခြင်းတရားဆိုတာတွေ့ကြုံမှုတတဲ့မကောင်းမှုဆိုပြီးတော့မှအစွဲကြီးနေရမှာမဟုတ်ဘူးအချိန်ပြေပါမယ်အချိန်ပြေတဲ့ကုလကောင်းမှုတွေအများပဲမယ်ကျွန်တော်တို့ဒီကုဒီရချမ်းသာဖြစ်တော်နိဗ္ဗာန်ချမ်းသာအတွက်ရည်စူး၍ယခုချိန်တွင်ပြုလုပ်ခဲ့တဲ့မြတ်ဌာနကုတော်စောက်တည်ခဲ့တဲ့မြတ်သီလကုတော်ပေါများထုတ်ခဲ့တဲ့မြတ်သမထဥပဒနာကုတော်ဒီကုတော်ကောင်းမှုအားလုံးတို့ဘုရားကားကိုဘုရားကားကိုဉာဏ်ဉာဏ်စေုံကြည်နဲ့ဘုရားမေယျာဉ်ဉာဏ်အတ္တတမြာနေတကွ၃၀ဘုံနာအလုံးတို့အားအမြာပေးဝေပါ၏အခုချိန်ဒီပြုလုပ်ခဲ့တဲ့မြတ်ကုသကောင်းမှုအလုံးတို့၏ဘုရားကားကိုကျွန်တော်တို့နေသတိတမ်းများရရှိ၏ဝါမြဝန္တာဒါရုခဏံကြောင့်လည်း